မကွေးတိုင်းမြို့နယ်ကအပိုင်းတော်မှာရေစကန်နဲ့မြိုင်ကမ်းပါးစကိုရေပေးဝင်နေတဲ့ရေစက်အထိုင်စကန်တို့ကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေက၄ရက်ကြာတိုက်ခိုက်ပြီးစကန်သိမ်းနိုင်ခဲ့တယ်လို့သိရပါတယ်။ပြီးခဲ့တဲ့ဩဂုတ်လ၃ရက်မှာမြိုင်ကမ်းပါးစကိုရေပေးနေတဲ့အထိုင်စကန်ကိုစတင်တိုက်ခိုက်ခဲ့ပြီး၄ရက်နေနဲ့၅ရက်နေတွေမှာတော့ကိုင်းတော်မှာရေစကန်ကိုဆက်လက်တိုက်ခိုက်ခဲ့တယ်လို့ပြည်သူ့ဒီမိုကရက်တစ်တပ်တော် PDA ပြန်ကြားရေးတာဝန်ခံကပြောပါတယ်။အဲ့ဒီ၃ရက်နေ့ကနေစပြီးတော့ကျွန်တော်တို့၃ရက်နေ့မှာလည်းကျွန်တော်တို့ထိုးစစ်ကြီးကြီးမားမားဆင်တယ်လို့နောက်ရက်တွေမှာလည်းကျွန်တော်တို့ဒရုန်းနဲ့ပုံကျဲတာမျိုးတို့ဟိုစနိုက်ပါနဲ့လမ်းပစ်တာမျိုးတို့ကျွန်တော်တို့ဟိုလှုပ်ဆောင်ခဲ့တယ်ဗျ။အဲ့ဒီနေ့ဆိုရင်ဒါ9ရက်ပေါ့နော်။ဒီ9ရက်အတော်အတွင်းမှာကျွန်တော်တို့၄ရက်၃ရက်နေ့ကစတဲ့အချိန်ကနေစပြီးတော့ကျွန်တော်တို့ဒီ9ရက်နေ့အထိဒီကြားထဲမှာဟိုနောက်ရက်တိုက်ခိုက်တာမျိုးပေါ့နော်။အလင်းငိုက်တိုက်ခိုက်တာပေါ့နော်အဓိကတော့အော်ဟိုလာခုနှစ်ရက်မနက်ပိုင်းမှာတော့ကိုင်းတော်မရေစကန်ကစစ်ကောင်စီတပ်ဖွဲ့ဝင်စစ်သားရဲနဲ့ပြည်စော်တီအင်အား100ကျော်လောက်ဟာစကန်ကိုဆုံးခွာပြီးတရက်ကန်ရွာဘက်ကိုထွက်ပြေးသွားတာကြောင့်စကန်ကိုဝင်ရောက်သိမ်းဆီးနိုင်ခဲ့တယ်လို့သူကဆက်ပြောပါတယ်။ဟုတ်ကဲ့ပြန်ဆုတ်သွားတာကတော့တရက်ကန်ပြည်ရောပြန်ဆုတ်သွားတာဗျ။တို့တို့ကဘယ်လိုပြန်ဆုတ်သွားလဲဆိုတော့ကျွန်တော်တို့ဟို3ရက်နေ့မှာပွဲဖြစ်တယ်ပေါ့နော်။3ရက်နေ့မှာပွဲဖြစ်တော့ကျွန်တော်တို့တို့ရဲ့3ရက်နေ့မှာနှစ်ကြိမ်တိုင်းတိုင်းဒိုးစစ်ဆင်တာကိုကျွန်တော်တို့ကလည်းစကန်ရရှိရေရောအဲ့အတွက်သူတို့မှကြီကုံသွားတာမျိုးဟိုဖြစ်သွားတယ်ဗျဖြစ်သွားတော့သူတို့တရက်ကန်နေပြီးတော့ထောက်ဖို့လိုမျိုးပေါ့နော်ထောက်ဖို့စစ်ကြောင်းလိုမျိုးကျွန်တော်တို့လာတယ်အင်အား100နီးနီးရှိမယ်ပေါ့နော်အင်အား100နီးနီးရှိမယ်စစ်ကြောင်းတစ်ကြောင်းနဲ့ကျွန်တော်တို့တရက်ကန်နေပြီးတော့ကိုင်းတော့မှရေစကန်ကိုလာပြီးတော့ကြီတို့ရိတ်ခါတို့လာပို့တယ်ဗျအဲ့ဒီစစ်ကြောင်းနဲ့ပဲသူတို့ဘယ်လိုဆုံးဖြတ်ချက်ကြောင်းလဲတော့မသိဘူးပေါ့နော်တရက်ကန်ပြန်ပြီးတော့ပါသွားတယ်ဗျတိုက်ပွဲအတွင်းမှာတော်လန်ဟိတပ်ဖွဲ့တွေဘက်ကရဲဘော်2ဦးတည်ဆုံခဲ့တယ်လို့စစ်ကောင်စီဘက်ကလည်း3ဦးတည်ဆုံခဲ့ပါတယ်။အဲဒီတိုက်ပွဲတွေကိုတော့ပြည်သူ့ဒီမိုကရက်တစ်တပ်တော် PDA အညာမြေတပ်ပေါင်းစုတပ်ဖွဲ့ပြည်သူ့တော်လန်ဟိတပ် OPRF ၊ကျောင်းသားတော်လန်ဟိတပ်ဖွဲ့ SRF ၊ပြည်သူ့လူမျိုးရေးတပ်မတော် BLA ၊ MH15 တပ်ဖွဲ့အနောက်မြောက်စစ်ဒေသမမလူမျိုးရေးဒီမိုကရက်တစ်တပ် OBLDF ၊ပခုတ်ကူစုပွဲမှုက Young Force PBDF, Turin, Handa ပခုတ်ကူ၊အကွိတ်နယ်မြိုင်ပကဖအပါအဝင်ဒေသခံတော်လှန်ရေးအဖွဲ့တွေပူးပေါင်းတိုက်ခိုက်ခဲ့တာလို့လည်းသိရပါတယ်။လက်ရှိမှာတော့နယ်မြေရှင်းလင်းတာတွေလှုံ့ဆော်နေပြီးအခြေအနေကိုဆက်လက်ဆောင်ကြည့်နေဆဲပဲဖြစ်တယ်လို့သိရပါတယ်။